မင်္ဂလာပါရှင် DBP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါပါမြန်မာနိုင်ငံတည်နေတွေကမ္ဘာတည်နေတွေနဲ့အတူအာခစားတည်နေကိုလည်းရှုစားကြရပါပါရှင်မကွေးတိုင်းကန့်ကောမြို့နယ်တောင်ခိန်းနယ်မြေရေကင်းစခန်းကိုအော်တိုဘာလ9ရက်နေ့မနက်7:00လောက်ကပြစ်ခတ်တက်ခတ်ခဲ့ရမှာရဲတပ်ဖွဲ့ဝင်တယောက်တေဆုံခဲ့တယ်လို့ ABSDF Column 3ကထုတ်ပြန်ပါတယ် တောင်ချမ်းယက်စခံထဲမှာကရုတ်ကျင်းတူးနေတဲ့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့တွေကိုတွားရောက်ပြစ်ခတ်ခဲ့တာလို့ဆိုပါတယ်တောင်ချမ်းကြွေးရမှာရှိတဲ့ယက်စခံအနည်းမှာကင်းမုံဝုတ်ပြီးတောင်ချမ်းယက်စခံထဲကရုတ်ကျင်းတူးနေတဲ့စစ်ကောင်စီလက်အောက်ခံရဲတွေကိုတွားရောက်ပြစ်ခတ်ခဲ့ရမှာရဲတယောက်ထိမှန်သေးဆုံးခဲ့တယ်လို့ ABSDF တာဝန်ရှိသူကပြောပါတယ် အရေးပစ်ခတ်တက်ခိုင်းမှုကိုဂန့်ကော KI PDF တက်ရင်ပကဖတက်ဖွဲ့ရည်နဲ့ ABSDF အဖွဲ့တို့ပူးပေါင်းတက်ခတ်ခဲ့တာလို့ဆိုပါရယ်စတိမာလာ6ရက်မိုးလဲပိုင်းကလည်းစလင်းကြီးမျိုးနယ်ဘက်ကနေထွက်ခွာလာတဲ့ကား78စီးပါစစ်ကောင်စီရင်းနှံတဲ့အတူလုံချိုကြီးလိုက်လာတဲ့စစ်ကောင်စီတပ်သားတွေကိုစပစစ်ခြေရအရှိဘက်မှာ ABSDF အမှတ်14တက်ရင်ရဲခေါင်ပျောက်ကြားတက်ဖွဲ့ ပမရလွမြောက်ရီဒီမိုကရက်တစ်တပ်ဦး BLDF ပလန်မြုန်နယ်ပြည်သူ့ကာကွယ်ပူပေါင်းအဖွဲ့တွေကစောင့်ကြိုတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဘက်က၆လောက်ထက်မနည်းထိ kait ဒဏ်ရာရသွားခဲ့တယ်လို့ ABSDF Column 3တပ်ဖွဲ့စီကတည်ရပါတယ်တိုက်ခိုက်မှုတွေအတွင်းစစ်ကောင်စီတပ်ဘက်ကတင်းဆုံထိ kait မှုအခြေအနေကိုတော့ DBP အနေနဲ့သိချအတိမပြုံနိုင်သေးပါဘူးရှင် မောပီနယ်ရေးမြို့နယ်တောင်ပိုင်းခောစာမျိုးကိုလျှက်စစ်မီဖြံပြနေတဲ့ပောက်ကလစ်ကလျှက်စစ်မီဖြံပြရေးကုမ္ပဏီကလျှက်စစ်မီတာကကိုတယူနှစ်2090ຈັດထ í ကောက်ခံနေတဲ့အတွက်နောက်ဆက်တွဲအခက်အခဲတွေကြုံနေခြားရတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့အဂုလာထ í လျှက်စစ်မီတာကတယူနှစ်ကို1800ຈັດကောက်ခံရာကနေစတင်မလာကဆပြီးတယူနှစ်2090ဇန်နဲ့ထမှန်တွှှင့်ကောက်ခံလာတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်။ အခုလုံမီတာကကြီးဇက်တက်လာတဲ့အတွေ့မီတာကမတက်နိုင်တော့တာကြောင့်မိဖြက်ခလှမ်းရလို့အခက်ခဲတွေ့နေရတယ်လို့ဆိုပါတယ်။ဒါ့ပြင်ရေးမြို့နယ်ကရေးမြို့ပေါ်နယ်မြောက်ပိုင်းဘက်မှာလဲမီတာကတယူနဲ့1550ချက်ကနေချက်1800ချက်အထိပေးဆောင်နေရတယ်လို့ဆိုပါတယ်။နိုင်ငံတော်ကဖြန့်ဝေတဲ့လျှက်စစ်မဟာဓထအားလိုင်းမရောက်တဲ့နေရာတွေကိုလျှက်စစ်မိဖြန့်ဖြူးရေးနဲ့ပသက်ပြီးပုတ်ကလကကုမ္ပဏီတွေနဲ့ ကတို့ uko tha milie sneit တွေနဲ့လျှက်စမီဖြံပြူပေးနေတာဖြစ်ပြီးအများစုက 73c လောင်စာသုံးဆက်တွေအသုံးပြုပြီးလျှက်စမီဖြံပြူနေတာဖြစ်တဲ့အတွက် 73c ဈေးနှုန်းပေါ်မူတည်ပြီးလျှက်စမီတာကပေးဆောင်ရရလည်းဖြစ်ပါရဲ့ရှင် ပါမမအတ်နဲ့ဆက်ဆက်တဲ့မြမအေးငွေကြီးထောက်ပတ်မှုပမာဏကိုလာမဲနိုဝင်ဘာလမှာအမေရိကန်လွှတ်တော်နေရာကအတ္တိပြုသုံးပြဖို့ရှိနေပြီးအခုညီရွယ်ပွေရလာအောင်မြမအေးတကြှလှောက်ရှားသူတွေကတွအပေးဆောင်ရွက်နေပါတယ်ဒီတဲ့င်းကိုသူပြချမ်းသာပေးပွထားပါတယ်ရှင် ဒေတာဆန်ရဲ့ဇင်အောက်တိုဘာ6ရက်နေ့မွန်လွယ်ပိုင်းကအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ဒီစီမြန်မာတိုင်ယုံရှိမှာမြန်မာရေးတကြွားလှူရှာသူတွေကစစ်ကောင်စီလက်အောက်ခံတိုင်ယုံဝန်ထမ်းတွေကိုရှုံချကြောင်းဆန္ဒထုတ်ဖော်ခဲ့ကြတာပါ။ဘာမတ်အက်စ်တခုလုံးကိုအမေရိကန်မြို့သားကာကွယ်လှုပ်ပံ့ကွင်ဥပဒေမူကြမ်း NDA အသေးမှအမေရိကန်လွှတ်တော်၂ရာခကသက်တွင်နေတာ။မြန်မာရေးအတွက်အမေရိကန်ဒေါ်လာ136,000အမနဲပဲအကူအညီပေးမဲ့အချက်ပါဝင်တဲ့အမေရိကန်ဆෝယားဘဏ္ဍာငွေခွဲဝေသုံးစွဲမှုဥပဒေကို2022ဒီဇင်ဘာ2 မြမကြီးတို့ဒီပြူထတာစားတဲ့အချင်းကြီးတွေနဲ့ဆက်ဆက်ပြီးမြမပြည်သူတွေရလာနိုင်တဲ့အရှိတဲ့ငွေကြေးနဲ့ထောက်ပံ့တွေကိုအပြေအဝဒါမှမဟုတ်ပူရလာအောင်မြမကြီးတကြွလှူရှာသူတွေကတွန်းအားပေးနေတယ်လို့ဆိုပါတယ် အ norm မှာဆုဖြတ်ရမယ်ကျွန်တော်တို့ဘာမှအဲ့ဒီပတ်သက်ပြီးသူတို့ငွေကြေး block ပေးမယ်ဆိုရက် appropriation ရပါတော့။အဲ့ဒါလည်းပတ်သက်ပေအဲ့အရာကိုကျွန်တော်တို့လည်းဝိုင်းပြီးတော့ဖျားပေးပြီးတော့ညာတဲ့ညာအောင်ပတ်စံနေပိုရတဲ့ပိုရအောင်ကျွန်တော်ကြိုးစားနေရရှိပါလေ။အလားတူပဲကျွန်တော်တို့စစ်ကောင်စီကဆက်ငင်နေလို့ကျွန်တော်ပြောလို့ရပါလေ။ပတ်ပေါင်းဆုံးမှာနိုင်ငံတကာကလည်းကြည့်သူတို့ဘယ်သူမှစိတ်ပေါ်ကြမှာမဟုတ်တော့ဘူး။ JUM အစည်းကျွန်တော်တို့ဟလားသူနေရာလုံးမှာမရတော့ကျွန်တော်တို့တရားကောင်းဥစ္စာပို့လို့ဆက်ပြီးထားတာမျိုးဆိုတဲ့နေရာရှိရ။နောက်ပြီးလို့ရှိရင် ASEAN စသူတို့အတိမ်းမပြလို့ဆိုတဲ့နေရာရှိရ။အဲ့လိုနေရာတွေမှာကျွန်တော်တို့ကသူတို့ကိုအင်နဲ့အားနဲ့တိုက်ကြတော့နောက်ဆုံးအချိန်လေးကိုတွန်းချ လေက MM <laughs> en ံပြည်တော်စုမြို့တော်ဝါရှင်တန် DC မှာအခြေစိုက်ထားတဲ့မြန်မာတန်းရုံးနဲ့စစ်တန်းရုံးတွေကိုမြန်မာရေးကြွားလှုပ်ရှားသူတွေကအပတ်စဉ်ဆန္ဒပြကန့်ကွက်နေကြတာပါဒီလိုဆင်သမဲ့ပြလှုပ်ဆောင်နေတာဟာစစ်ကောင်စီရဲ့နှာအောက်ခံတန်းရုံးတွေကိုပြည်သူတွေကလုံဝက်လက်မခံကြောင်းနိုင်ငံတကာသံတမန်အသိုင်းဝိုင်းမှာပေါ်လွင်စေချင်တာကြောင့်ဖြစ်တယ်လို့တက်ကြွားလှုပ်ရှားသူတွေကပြောပါတယ်တင်းကြီးကောင်မင်းမရင်းနဲ့ဒီ PT ရဲ့ကလီးတွေနဲ့တိုင်ပွေးဝင်နေတဲ့ရဲဘော်ရင်းနဲ့တဆိုင်တဲ့တဝိုင်းနဲ့ရှိနေတဲ့ဆိုတာကိုပြသချင်တဲ့အတွေ့ အလုံးကဒီလိုလာရောက်ပြ어서ဆန္ဒပြနေတာဖြစ်ပါတယ်။တစ်ချက်တိုင်တယ်တိုင်တယ်နှစ်ချက်တိုင်တယ်တိုင်တယ်အလုံးဒီခလေးတွေပြည်သူတွေအတွက်ပီတီ एफ ခလေးတွေအတွက်တိုင်နိုင်တယ်မြတ်။ပါဝင်ပေးကြပါလို့ကုညီပေးကြပါလို့အလုံးကိုတိုက်တွန်းနှိုးဆော်ခြင်းပါတယ်။ အမေရိကန်ယူတာကာကွယ်လုပ်ပတ်တွင်အဒူဘရီအန်ဒီအကိုအမေရိကန်အလုပ်တော်က2022ဒီဇင်ဘာ9ရက်နေ့မှာအတည်ပြုခဲ့ပြီးစာမျက်နှာ25မျက်နှာပါဝင်တဲ့ဘာမတ်အတ္တကူလုံကိုလည်းထည့်သွင်းခဲ့ပါတယ်။အမေရိကန်အလုပ်တော်မှအတည်ပြုလိုက်တဲ့အန်ဒီအရမြန်မာနိုင်ငံကိုအကူအညီတွေပေးဖို့အမေရိကန်စိုးရက2023ခုနှစ်ကနေ2028ခုနှစ်အထိမှာဗန်နားရေးရမုံငူတွေကိုခွင့်ပြုပေးသွားဖို့ရှိနေပြီးတော်လိုင်းရေးနဲ့ကကနေတဲ့တိုင်းဒေသလက္ခဏာတွေကိုလက္ခဏာမဟုတ်တဲ့ညပညာအကူအညီတွေပါဝင်အစီအစဉ်5ခုကိုပေးအပ်သွားဖို့ရှိနေပါတယ်။ ကျနောတုဒ်ချန်တာပါအော်တိုဘားလခွနရဲ့မနက်9:00လောက်ကစကိုင်းတိုင်းကလေးမြို့နယ်စကန့်ရွာအနီးမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စကန့်ရွာနဲ့ရှာရောရွာကနေအင်းတွေကိုစစ်ကောင်စီတပ်ကမိရှို့ဖြက်စီးခဲ့ရာကြောင့်ထောင်နဲ့ချီတဲ့ဒေသခံတွေထွက်ပြေးတိတ်ရှောင်နေရပါတယ်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကစကန့်ကျွာနဲ့ရှာရောကျွာကနေအင်းတွေကိုမိရှို့နေတာလို့ဒေသခံတွေကပြောပါတယ် ချွာကနေအင်းတွေကိုအရင် miş ျုတ်ပြီးမှွန်ထားရွာထဲမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ဖွဲ့တွေကရှားတော့ရွာဘက်ကိုစစ်ကြောင်းထိုးလာပြီးရှားတော့ရွာကိုပါထမီရှုနေတာကြောင့်ဒေသခံတွေဟာထွက်ပြေးနေရတယ်လို့စက္ကန့်ရွာသားတယောက်က DBB ကိုပြောပါတယ်။မိလောက်ပြည့်စည်ခဲရတဲ့နေအိမ်အေရွတ်ကိုတော့လက်တလုံးမတိရသေးဘူးလို့စက္ကန့်ရွာသားတယောက်က DBB ကိုပြောပါတယ်။ စက္ကောင်စီတပ်တွေမိရှုဖျက်စီနေတာကြောင့်တိရွနှစ်ရွာကထောင်ထဲချည်တဲ့ဒေသခံတွေဟာကလေးမျိုးဝော်နဲ့ပဲလွတ်ရာဒေသတွေကိုတန်းရှောင်နေရတယ်လို့ဆိုပါတယ်။စက္ကန့်တိရွာမှာစက္ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေးတပ်တို့မကြာခဏတိုက်ပွဲဖြစ်ပွားပြီးတိုက်ပွဲဖြစ်ပွားတိုင်းစက္ကောင်စီတပ်တွေကကလေးမျိုးရင်းကနေလက်နက်ကြီးပြစ်ကူပေးပြစ်ခတ်တာတွေရှိတယ်လို့ဒေသခံတွေကသိရပါတယ်ရှင်။ GBB ရမြင့်တန်ကြားရဲ့နောက်ဆုံးရတဲ့နေ့ကိုရှုစားခဲရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်